Ukraine ကိုရုရှားကရှာရှာပါပါအတန်းထက်မြန်တဲ့ဒုံးကျည်တွေအပါအဝင်အင်အားပြင်းလက်နက်တွေအသုံးပြုတိုက်ခိုက်ခဲ့လို့အနည်းဆုံးလူ9ဦးသေဆုံးခဲ့ပါတယ်။ရုရှားအနေနဲ့ပြိပခအစောပိုင်းလတွေထုံးကတော့လေကြောင်းရန်ကာကွယ်ရေးတွေကိုရှောင်လွှဲနိုင်တဲ့ကင်ဆဲခေါ်အတန်းထက်မြန်တဲ့ဒုံးကျည်တွေကိုအသုံးပြုတိုက်ခိုက်တာတွေမလုပ်ခဲ့ပေမဲ့အခုမတ်လအစောပိုင်းကစလို့အင်အားပြင်းလက်နက်တွေကိုသုံးပြီးတိုက်ခိုက်လာခဲ့တာဖြစ်ပါတယ်။ကင်ဆဲအတန်းထက်မြန်တဲ့ဒုံးကျည်စနစ်အပါအဝင်တိကျမှန်ကန်တဲ့တာဝဲပြစ်လေးချောင်းရေချောင်းနဲ့မြေပြင်အခြေစိုက်လက်နက်တွေဟာယူကရိန်းရဲ့စစ်ရေးအခြေခံအဆောက်အုံတွေရဲ့အဓိကအစိတ်အပိုင်းတွေကိုထိမှန်သွားတယ်လို့ရုရှားကာကွယ်ရေးဝန်ကြီးဌာနကပြောရေးဆိုခွင့်ရှိသူအီဂါကိုနာရှန်ကော့ဖ်ကပြီးခဲ့တဲ့ကြာတာပရင်းနေ့ကပြောကြားခဲ့တာပါယူကရိန်းစစ်တပ်ကတော့ခရုစ်ဒုံးကျည်34စင်းနဲ့အီရန်လုဒရုန်း၄စင်းတို့ကိုအောင်မြင်စွာပစ်ချနိုင်ခဲ့တယ်လို့ပြောကြားထားပါတယ်ဒါပေမဲ့ကင်ဆဲပယ်ထိန်ဒုံးကျည်6စင်းကိုတော့ကြားဖြတ်တားဆီးနိုင်ခြင်းမရှိသေးသလို KH-22 သင်္ဘောဖြတ်ဒုံးတွေနဲ့ S-300 လေယာဉ်ပစ်ဒုံးကြီးတွေလိုမျိုးလက်နက်ဟောင်းတွေကိုပါဖြတ်ဆီးနိုင်စွမ်းမရှိဘူးလို့လည်းဆိုထားပါဗျ။ဒါဟာကြီးမားတဲ့တိုက်ခိုက်မှုဖြစ်ပြီးဒုံးကြီးမျိုးစားအများပြားနဲ့တိုက်တာပထမဆုံးအကြိမ်ပါပဲလို့ယူကရိန်းလေတပ်ပြောရေးဆိုခွင့်ရှိသူတဦးကပြောကြားကြောင်းရိုက်တာသတင်းဌာနကဖော်ပြခဲ့ပါဗျ။ရုရှားဘက်ကပြင်းပြင်းထန်ထန်တိုက်ခိုက်လာမှုကြောင့်အကြီးဆုံးသောဇာပိုရီရှာတအားပေးစယုံထိခိုက်ပျက်စီးသွားပြီးယူကရိန်းတအားပေးစနစ်ကြားချိတ်ဆက်မှုပြတ်တောက်သွားတယ်လို့နျူကလ িয়ার စွမ်းအင်အော်ပရေတာအီနာဂိုဒန်ကပြောကြားခဲ့ပါတယ်။ဒီနေ့ပြင်ပစွမ်းအင်အားလုံးဆုံးရှုံးသွားခြင်းဟာဇာပိုရီရှာနျူကလ িয়ার တအားပေးစယုံအတွက်ဘလောက်ထိရှာလွဲပြီးအန္တရာယ်ရှိတယ်ဆိုတာပြတ်တာခဲ့တာပါလို့နိုင်ငံတကာအနုမြူစွမ်းအင်အေဂျင်စီ IAEA အကြီးအကဲကပြောကြားထားပါတယ်။ကြာရင်းနေအစောပိုင်းကကျူးကျော်တိုက်ခိုက်မှုတွေဆက်တိုက်ဖြစ်ပွားခဲ့ပြီးနောက်စစ်ရုံကိုကာကွယ်ဖို့နိုင်ငံတကာဂရိကဝတ်ကိုတောင်းဆိုခဲ့ပြီးမြို့တော်ကီယက်မှာလည်းအရေးပေါ်ကယ်ဆယ်ရေးတပ်ဖွဲ့ဝင်တွေဟာနိုင်ငံအနောက်ပိုင်းနဲ့တောင်ပိုင်းခရိုင်တွေရဲ့ပောက်ကွဲမှုတွေဖြစ်ပွားရာနေရာကိုအရေးပေါ်တွားရောက်ကယ်ဆယ်မှုတွေလှုံ့ဆော်ခဲ့ကြပါတယ်